မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့အနှဲခွင့်ပြူဟာစကန်ကတက်ဆုပ်လာတဲ့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ရာဗိုလ်ကြီးတယောက်အပါအဝင်၅ယောက်ဒဏ်ရာရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ကျိုင်းစိန်ကြီးမြို့နယ်အနှဲခွင့်ပြူဟာစကန်ကနေတက်ဆုပ်လာတဲ့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ရာဗိုလ်ကြီးတယောက်အပါအဝင၅ယောက်ဒဏ်ရာရပြီးလက်နက်ခဲယံတချို့သိမ်းဆည်းရမိခဲ့တယ်လို့နဂနီစစ်ကြောင်းကထုတ်ပြန်ပါရယ်။မေလ9ရက်မနေ့ကကြိုင်းစိတ်ကြီးမြို့နယ်အနှံခွင့်ပြူကစကန်ကနေပြန်လည်ဆုတ်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခမာရ403စစ်ကြောင်းကိုနဂနီစစ်ကြောင်းနဲ့ KNL တပ်ရင်း16တို့ကလိုက်လံပိတ်ဆို့တိုက်ခိုက်ခဲ့တာလို့သိရပါဗျ။နှစ်ဖက်တပ်တွေဟာတောင်ညိုတောင်တန်းပေါ်မှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးစစ်ကောင်စီစစ်ကြောင်းကပြန်လည်တိုက်ခိုက်ချင်တာမရှိဘဲရှို့ရီကိုအသုံးပြုပြီးအမှတ်ရှိပြည်ထောင်စုလမ်းမကြီးပဲဆက်လက်ထွက်ခွာသွားတယ်လို့နဂနီစစ်ကြောင်းရဲ့ထုတ်ပြန်ချက်ကဆိုပါတယ်။တိုက်ပွဲတွင်အကြမ်းဖက်စစ်ကြောင်းက MA အမျိုးအစားတနက်နယ်လက်အဖြစ်လက်နက်ငယ်လက်နက်ကြီးကြီးစံတွေတိမ်းစီရမိခဲ့ပြီးစစ်ကောင်စီတပ်ကဗိုလ်ကြီးတယောက်အပါအဝင်၅ယောက်ပြင်းထန်ဒဏ်ရာရရှိခဲ့ပေမယ့်တော်လှန်ရေးပူးပေါင်းတပ်ကထိခိုက်ကြဆုံးတာမရှိကြောင်းစစ်မြေပြင်တရင်အတီးပြုချက်အရနဂနီစစ်ကြောင်းကထုတ်ပြန်ထားပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့ခမာရ403စစ်ကြောင်းဟာ KNU တပ်မဟာခွနဲ့တမွေးထစကန်ကနေစကန်စုံခွာထွက်ပြေးလာတဲ့အဖွဲ့ဖြစ်ပြီးယခုဒီချိန်မှာအနှံခွင်းနဲ့တောင်စုံကိုစစ်ကူစစ်လွတ်ခံရတာဖြစ်တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပါတီစုံဒီမိုကရေစီရွေးကောက်ပွဲကျင်းပဖို့ကြေပြုထားဟုအာဏာသိမ်းစစ်ကောင်စီပြောပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီဟာလက်နက်ကင်တော်လှန်ရေးအဖွဲ့တွေရဲ့မကြုံစဘူးဖိအားတွေရင်ဆိုင်နေရစဉ်စစ်တပ်အကြီးအကဲမင်းအောင်လှိုင်ဟာဒီသတင်းပတ်တွင်ကမ္ဘောဒီးယားခေါင်းဆောင်ဟာဟွန်ဆန်နဲ့ရွေးကောက်ပွဲကျင်းပမယ့်အစီအစဉ်တွေဆွေးနွေးခဲ့တယ်လို့စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကပြောပါရယ်။စစ်ကောင်စီကမြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်လျှောက်ဖို့ထပ်တလဲလဲကြိပြုခဲ့ပေမယ့်ရွေးကောက်ပွဲကျင်းပမယ့်အချိန်ကိုတော့အသေးစိတ်မပြောပါဘူးထိမ့်သိမ့်ခံထားရတဲ့နိုဘယ်ငြိမ်းချမ်းရေးဆုရှင်ဒေါ်အောင်ဆန်းစုကြည်နဲ့စကားပြောဆိုခွင့်ပြုဖို့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကိုတောင်းဆိုခဲ့တယ်လို့ဟွန်ဆန်ကပြောပါရယ်သူ့ရဲ့တောင်းဆိုချက်ကိုမင်းအောင်လှိုင်ကထည့်သွင်းစဉ်းစားမယ်လို့ပြောဆိုခဲ့ကြောင်းဟွန်ဆန်ကပြောပါရယ်ဟွန်ဆန်ဟာမြန်မာအရေးကိုစိတ်ဝင်စားတဲ့အထွေထွေရှိသောခေါင်းဆောင်တစ်ဦးဖြစ်တယ်လို့စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကပြောပါရယ်ပါတီစုံဒီမိုကရေစီရွေးကောက်ပွဲတည့်ရက်ကျင်းပဖို့ကျွန်တော်တို့ကြေပြုထားပါတယ်။အဲ့ဒီရွေးကောက်ပွဲကျင်းပနိုင်ဖို့လိုအပ်တဲ့အစီအမံတွေကျွန်တော်တို့လက်ရှိမှာပြင်ဆင်ပြီးအကောင့်ထည့်ဖို့နေပါတယ်လို့သူကဆိုပါတယ်။ကျွန်တော်တို့အနေနဲ့ရွေးကောက်ပွဲလုပ်ငန်းစဉ်ကိုစံကြာစေသို့မဟုတ်အဟံအတားဖြစ်စေနိုင်တဲ့ဘလို့လုံးရမျိုးကိုမဆိုရှောင်ကျင်ရမှာဖြစ်ပါတယ်လို့၎င်းကပြောပါတယ်။ငြိမ်းချမ်းရေးနဲ့တည်ငြိမ်မှုရှိလျင်စစ်ကောင်စီကရွေးကောက်ပွဲတည့်ရက်ကျင်းပဖို့စီစဉ်ပေမယ့်တနိုင်ငံလုံးအတိုင်းအတာရွေးကောက်ပွဲကျင်းပဖို့မဖြစ်နိုင်ဘူးလို့မင်းအောင်လှိုင်ကမက်လာတွင်မှပြောကြားခဲ့ကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့မုံရောင်ချောင်းလမ်းပေါ်တောင်မုံရွာအနီးရှိစစ်တပ်ကိစ္စကံကိုဝင်ရောက်တိုက်ခိုက်မှုနှစ်ပွင့်ဗိုလ်တအုပ်အပါဝင်ရှစ်ဦးသေဆုံးတဲ့တရင်အကြောင်းကိုဆက်လက်တင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရွာမြို့နယ်မုံရွာချောင်းလမ်းမပေါ်တောင်မုံရွာအနီးရှိအကျန်းဖက်စစ်တပ်ဂိတ်စကန်ကိုဝင်ရောက်တိုက်ခိုက်ခဲ့ရာနှစ်ပွင့်ဗိုလ်တအုပ်အပါအဝင်အကျန်းဖက်စစ်သား၈ဦးသေဆုံးခဲ့ကြောင်းမုံရွာခန့်အမတ်စနစ်တရင်မျက်စိတက်ခွဲမှတာဝန်ရှိသူတအုပ်ကပြောကြားပါရယ်ယမန်နေ့မေလ9ရက်မနက်7:25မိနစ်အချိန်မုံရွာချောင်းလမ်းမပေါ်တောင်မုံရွာအနီးရှိအကျန်းဖက်စစ်တပ်ဂိတ်စကန်ကိုအလေးငိုက်ဝင်ရောက်တိုက်ခိုက်ခဲ့ရာအကျန်းဖက်စစ်တပ်မှနှစ်ပွင့်ဗိုလ်တအုပ်နဲ့စစ်သား၄ဦးသေဆုံးပြီးတော်ပုပြူစောတိကျေးရွာမှပြူစောတိတအုပ်အပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းထို့နောက်အပြန်လည်ပြစ်ခတ်တိုက်ပွဲ15မိနစ်ခန့်အကြာဖြစ်ပွားခဲ့ရာအကျန်းဖက်စစ်သား3ဦးထပ်မံသေဆုံးခဲ့ကြောင်းသိရှိရပါသည်။ရင်းအကျန်းဖက်စစ်တပ်ကိမ်းမှာအကျန်းဖက်စစ်သား10ဦးခန့်ရှိပြီးမုံရွာချောင်းဦးလမ်းမပေါ်တောင်ပုံရွာအနီးရှိကွင်းရဆိုင်ကိုဂိတ်စခန်းဖြစ်အုံပြုကခီးသွွားပြည်သူများခီးသွွားကားများကိုအတင်းအဓမ္မအဆက်ကြီးကောက်ခံလျက်ရှိတဲ့ဂိတ်စခန်းတစ်ခုဖြစ်ကြောင်းထို့သို့ဝင်ရောက်တိုက်ခိုက်ချိန်မှာအကျန်းဖက်စစ်သား10ဦးသေဆုံးခဲ့တော်လဲကျန်းစစ်သား3ဦးမှလက်ပစ်ပုံးများဖြင့်ခုခံတိုက်ခိုက်နေသဖြင့်လက်နက်ကောက်ယူနိုင်ခြင်းမရှိဘဲပြန်လည်ဆုတ်ခွာသွားခြင်းဟုသိရပါသည်သေဆုံးသွားတဲ့အကျန်းဖက်စစ်သားကျုပ်အလောင်းများကိုညနေ3နာရီခွဲအချိန်ထိလာရောက်ကောက်ယူနိုင်ခြင်းမရှိကြောင်းမုံရွာခရိုင်တပ်ရင်းစနစ်လျှက်စီးတပ်ခွဲကထုတ်ပြန်ထားပါသည်အဆိုပါတိုက်ခိုက်မှုကိုလျက်စီးတက်ခွဲမုံရွာခရိုင်အမတ်စနစ်တရင်တက်ခွဲတုံးလျက်စီးတက်ခွဲ ARS နဲ့နေမြေဒေသကာကွယ်ရေးတက်ခွဲတို့ပူးပေါင်းက9ရက်ကြာအချိန်ယူကြိုတင်ပြင်ဆင်၍ဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူကာကွယ်ရေးတက်ခွဲဝင်များအထိကိမရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မုံမောင်မြို့နယ်အတွင်းနောက်ဆုံးကြန့်ရှိနေတဲ့တရင်ကို KIA ကတိုက်ထုတ်နေပြီးစစ်ကောင်စီရဲ့တန်ချက်ကာကအပါအဝင်စစ်သုံးရင်များကိုဖျက်ဆီးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မုံမောင်မြို့နယ်မှာစစ်ကောင်စီရဲ့တခုတည်းသောကြန့်ရှိတော့တဲ့စစ်ကောင်စီတရင်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေကြောင်းသိရပါဗျ။
เมื่อเสียเงินมาสิ่งเก่าสิ่งเย่โมมามิวเน่ข้ามายาเลียต้องจะคงเอาเกียร์เอกาทุ่งเส้นใต้แค่นี้นับเป็นเปลี่ยนแปลงที่แค่การใช้เวียนจินทันเลียชีจังตีอาวารีสิ่งเก่าสิ่งเลี้ยงจับจิ๋วและเนจิจิ๋วมีเน่เปลี่ยนแทนที่แค่นี้เป็นเกียร์เอกาสิ่งเก่าสิ่งแต่จะก้าวเดินเส้นต้องยังต้องจิ๋วเพื่อสิ่งนั้นเจ้ากระเช้นเสียทันเห็นเหมียกับเปลี่ยนวารี ข้ามายาเลียต้องจะคงเอามุมมามิวเรมชิบูยูเปียมาบอตุจ้าเอมุมมามิวเน่เรียบ้าเสตมาไม่ชิโรบูเสตจ้ากาลีจังอันนี้ดาวชาวเปียเต้กาลีจีเพื่อสีนายทารีหูกระเช้นเสียทันเห็นเหมียกับเปลี่ยนวารีปีเกเรเมลาเสียนิกามุมมามิวโกเสกุลาร์เสกังเสียกาสังอาจิโกเกียร์เอกาจับเพื่อใจใครนั่งเก็บคุณเอซีมา คุณสิมาสิ่งเก่าสิจะพูดวิญญาณกูเตะสาวลาบีเชื่อสิมาเล่นเด็กแค่ยามยานีใช้คำยาพิจารณ์เลยตีอาบารีเมื่อปัตมาเบกเรก้ามุมมามิวเรศิสิ่งเก่าสิเยสแกเนธนาสัญญาญาโกเกียร์เอกาเตยุทากาเมื่อเสียนิมามุมมาเสดเรนิอายุทาริสิ่งเก่าสิจะพูดวิญญาณมิวโกสงขากาขมายาลียาต้องจะคนใจเย็นด้วยตัวอย่างบุบังเกจาวตีอาบารีเลชิมาไว้หมอมุมิปมอสมบราวันโนชิสิ่งเก่าสิสแกมยาโกเกียร์เอกาพิจารณ์ทุ่งเส้นใต้แค่เลียชิจาวตีชิอาบารี สำหรับเดือนสิงหาคมนี้ท่านผู้ชมทุกท่านที่ชอบการเรียนรู้ในกุศลนิวาสีนี้จะเต็มไปด้วยการเรียนรู้ที่สบายๆมีเยอะมากในงานนั้นเท่านั้นจะได้ฟรีไฟล์และสิ่งต่างๆที่ท่านอยากเรียนรู้ในวันกุศลนิวาสีนี้เลยลูกและสาวทุกพ่อพ่อสาวก็ลูกชายนี้เต็มไปด้วยมีเรื่องคนเรียนรู้ทุกอย่างจะมาพบยาชาวารี ไอ้ที่เทมาสกายใจเนี่ยจะใครบีเนมาอันนี้ส่งเพื่อเจ้าแข่งทายาเลยลูกสบายไอ้ด้านนั้นเนี่ยฟงไลน์เพื่อเจ้าแข่งทายาเลยมิวเนรีฮะสกายใจมาเนี่ยสักคนเนี่ยมิวเน่สกายบีมาสักคนเนี่ยมิวเน่เช่นบีเนมาโกมิวเน่กับเช่นบีเนมาเชมิวเน่เช่นบีเนมาคนเนี่ยมิวเน่กับยาบีเนมางามิวเน่มาคุยเนี่ยต้นนี้นายใจมาลิมิวเน่สิ ปกติมาตรงนี้มุมนี้ยาวหรือใจเนี่ยมันจะลีใจเนี่ยมาตรงนี้สิปกติมาตรงนี้มุมนี้ยาวหรือใจเนี่ยมันจะลีใจเนี่ยมาตรงนี้สิ และในการคุยกันมุริอ้างเกาหลีสกายไทม์มาสิ่งเก่าสิ่งเก่าสุดท้ายนี้เพื่อเจ้าท่านอาจารย์ที่นี่เฉลี่ยสิ่งเสมอแค่แค่เรื่องนี้เลยลูกอันนี้อาจจะได้หนาวลิมยาเพื่อเจ้าเองแก่แม่ผู้เป็นเวก้าพยาบาลีท่าพี่สุดท้ายเพื่อเจ้าแข่งทายาลีสกายบีเนียมยาอุ้มอยู่มาเลยปีเกเรมันลากองจะไปด้วยฟงไลน์เพื่อเจ้าเขยาจังที่นี่เฉลี่ยตียาบุแค่แค่เรื่องนี้อาจจะได้หนาวลิมยาเพื่อเจ้าเองแก่แม่ผู้เป็นเวก้าพยาบาลี ท่าพี่อินเทอร์เน็ตไลน์ก็เช็คกันดีลูกยาเร่เป็นลงงานวิทยาศาสตร์ท่าพี่เมื่อลงงานวิชาโมบิลเลตุดิโชกาจากไอ้นุ่มยาสาวอาคาจิงเงยูบีเมื่อลงงานนี้ลูกสาวนี่ยาเร่ลูกสบายเลยจากไอ้บีเนก้าจะชมอยู่ในเรื่องมาแอปพลิเคชันไม่ได้ฟงไลน์เดชโชอัตมพิลูจาวิเมโมบายอินเทอร์เน็ตกูรออัตมพิลูไม่ยาวุลูพยาบาลีโมบายฟงไลน์นี้อินเทอร์เน็ตไลน์เซตามูรีเน่เป็นเดลูเซกังสีเปกาโร่ทั้งสองที่อาทุกยันทาราไม่ใช่เดียวบู